အားလုံးမင်္ဂလာပါ UK Match ရဲ့ Facebook နဲ့ YouTube Channel ကနေကြိုဆိုပါရစေကျွန်တော်တို့ဒီတစ်ပတ်ဂျားရဲ့ဖြစ်ဘလူးနေ့မှာတော့ကာရာဘောင်းကက်ရဲ့ Quarter Final ပွဲစဉ်တွေကန်ဖို့ရှိတယ် Quarter Final ပွဲစဉ်အဖြစ်ကျွန်တော်တို့စုစုပေါင်း၄ပွဲပေါ့အင်္ဂါနေ့မှာတော့ Arsenal က Sunderland နဲ့ Arsenal ရဲ့ Emery ကွင်းမှာကန်မယ်တခြား၃ပွဲအဖြစ်ဘလူးနေ့မှာတော့ Brentford နဲ့ Chelsea တို့ရဲ့ London Derby ဖြစ် Brentford အသင်းရဲ့ Community ကွင်းမှာကန်ပြီးတော့ Liverpool ကသူတို့ရဲ့ Anfield ကွင်းမှာ Leicester City နဲ့ကန်မယ်ပြီးတော့မှ Tottenham Hotspur က London Derby ပြိုင်ပွဲအဖြစ် West Ham ကို Tottenham Hotspur ရဲ့ကွင်းမှာကန်မယ်ဆိုတော့ London Club တွေနဲ့ Liverpool တို့အဓိကအားပြိုင်နိုင်တဲ့ပွဲဖြစ်နိုင်တယ်လို့ဆိုထားပေမဲ့လေ Coronavirus ကြောင့်ပွဲစဉ်တွေရွှေ့ထားရပေမဲ့လေ Carabao Cup ကတော့စက္ကန့်ဖို့ဒါ Premier League ဖွဲ့တာဝန်ရှိသူတွေကဆုံးဖြတ်ခဲ့ကြတယ်ဆိုတော့ Chelsea ဘက်ကအခု Brentford နဲ့ပွဲကိုအခုလောလောဆယ်မှာကန်ဖို့ရထားတာတော့မှန်တယ်ဒဏ်ရာပြဿနာတွေများစွာကိုဗစ်ပြဿနာတွေကြားကစက္ကန့်ရဖို့ရှိတဲ့အတွက်တကယ်လို့ Premier League ဘက်က pressure ပေးမယ်သူတို့ဘက်ကလည်းလိုတာတဲ့ပို့ပြီးစိုးရင်ရတဲ့အခြေအနေမျိုးရှိရင်ဒီပွဲကိုမကန်ဖို့တော့ Chelsea ဘက်ကချိန်ချောက်ထားတဲ့ threat လုပ်ထားတဲ့ပြန်ပြီးတုံ့ပြန်ထားတယ်လည်းရှိတယ် Daily Mirror မှာဖော်ပြချက်အရ Chelsea တင်းကလက်တော်နေထားရ Brentford နဲ့ပွဲဟာသူတို့အတွက်တကယ်လို့ကစားမတွေက injury ဖြစ်တဲ့အပိုင်းမှာရော COVID အခြေအနေတွေပိုဆိုးလာခဲ့ရင် Brentford နဲ့ကန်မဲ့ London Derby Carabao Cup ရဲ့ Quarter Final ပွဲကိုလာမကန်ဖို့သူတို့ဘက်ကစဉ်းစားနေတယ်ဆိုပြီးတော့ Premier League ကိုပြန်ပြီးတော့သတိပေးထားတယ်ဆိုတော့အခုလောလောဆယ်မှာဒီပွဲကိုတော့ကျွန်တော်ရထားတာက Brentford ရဲ့ Community ကွင်းမှာ UK စံတော်ချိန်ည9:45မြန်မာစံတော်ချိန်နနက်2:15မှာကန်မယ် Chelsea ကဒီနေ့ရာသီ Premier League မှာ Brentford နဲ့ကန်ပြီးပြီတကယ့်ကိုအကျိတ်နေတဲ့ Chelsea ခက်ခဲကစားပေးနိုင်ခဲ့တယ်ဒါပေမဲ့အခုကပွဲစဉ်တွေက feature တွေကတောက်လျှောက်ကတ်လာတဲ့အတွက် Chelsea ဘက်ကလေပွဲစဉ်တော်တော်များများတော့သူတို့ struggle ဖြစ်နေတယ်ရာဂန်ကလော့တောင်ဘာပြောလဲဆိုတော့သူတို့အနေနဲ့ဖြစ်နိုင်ရင် Carabao Cup ဆိုရင်လည်းအကျိုးတော်ကစားရနိုင်တယ်နောက်တစ်ဆင့်ကိုတက်သွားရင် FA မှာလည်းဒီလိုလိုအခြေအနေရှိတဲ့အတွက်ကြောင့်သူတို့အနေနဲ့ကစားမတွေဘက်ကိုလုံးဝမကြည့်တဲ့အတွက်ကြောင့်ဘယ်လိုစဉ်းစားရမလဲတော့မသိဘူးလို့ Tottenham နဲ့ပွဲပြီးမှသူပြောခဲ့တာတွေလည်းရှိတယ်ဆိုတော့ Chelsea နဲ့ Brentford ပွဲကတော့လက်ရှိနေထားရ Chelsea အနေနဲ့ struggle ဖြစ်နေပေမဲ့ Thomas Tuchel အတွက်အင်္ဂလန်မှာပထမဆုံးဆူပလာတော့သူတီချာပေါက်တော့အနိုင်ခံပါပဲဒါပေမဲ့ပြဿနာက Premier League ပွဲစဉ်ရဲ့ title race မှာသူတို့ကတကယ်အရေးပါတဲ့အခြေအနေမှာဖြစ်တဲ့အတွက်ကြောင့်သူတို့အနေနဲ့လည်းဟိုဘက်ကိုလည်းအာရုံစိုက်နေတဲ့အတွက်ဒီနေ့ပွဲဟာ Chelsea အနေနဲ့အပြောင်းလဲတွေအများကြီးလုပ်နိုင်တယ်2K ဘက်ကဗျာအရင်က Liverpool ဆိုရှင်းတယ် Champions League နဲ့ Premier League ကိုပဲအားစိုက်တဲ့အတွက်ကျန်တဲ့ပွဲတွေမှာအရန်နေပဲကန်ခဲ့တယ်ကျွန်တော်တို့ EFL Cup ဆိုဘယ်လောက်ထိဆိုးလဲဆိုရင် Liverpool ရဲ့ကမ္ဘာ့ကလပ် Champion ကန်ရမယ်တရက်မတိုင်မီမှာ Aston Villa နဲ့ထင်တယ်သူတို့ကန်ဖို့လုပ်တဲ့အခါမှာကလော့ကလုံးဝပြတ်သားတယ်လူငယ်တွေကြီးတုံးပြီးတော့သူတို့အသင်းကိုထွက်သွားတယ်ကမ္ဘာ့ကလပ် Championship သွားကန်တယ်အဲ့ဒီအတွက်ကြောင့် Chelsea ဘက်ကလည်းအခုလိုမျိုးစဉ်းစားပြီးတော့လူငယ်တွေကြီးပဲထုတ်သုံးပြီးတော့ Brentford နဲ့ပွဲကို3កောင်း3နိုင်တယ်ဆိုတော့ 2K ဘယ်လိုစဉ်းစားမလဲဒီဖလားကိုသူတို့တန်ဖိုးထားပြီးတော့ပဲစက္ကန့်မလားအခုလောလောဆယ်မှာသူတို့အတွက်အဓိကပြိုင်ဘက်ကဖြစ်နိုင်ကြီးရဗျာ Brentford နဲ့ပွဲမှာ Chelsea ရဲ့ Liverpool Leicester City မှာ Liverpool ရဲ့ Tottenham West Ham က Tottenham နဲ့တစ်ဖက်ကတော့ Arsenal နဲ့ Sunderland မှာ Arsenal နဲ့၄သင်းထပ်တက်လာတဲ့အခါခက်ခဲလူရမယ်အဲ့ကြိုင်သူတို့ပို့ပြီးပွဲကျက်သွားမယ်ဒီကြားထဲမှာမကန်ရတဲ့ feature ပွဲစဉ်တွေရော FA Cup မှာရောနောက်တစ်ဖက်ကသူတို့ရဲ့လက်ရှိ injury အခြေအနေနဲ့ COVID အခြေအနေတွေကြောင့်အခြေအနေဆိုးတဲ့ကြောင့် 2K ဘယ်လိုစဉ်းစားမလဲလူစုံထုတ်မှာလားဒါမှမဟုတ်အရန်နေတဲ့ကံမှာလားဖြစ်နိုင်ကြီးကတော့ဂိုးသမားခပ်ပါရီစာပါလာကပါမယ်ခါစစ်မှာ Myler တို့ဘက်က Christensen တို့ပါလာနိုင်ပြီးတော့ကွင်းလယ်မှာဆိုရင် Ross Barkley တို့ Ruben Loftus-Cheek တို့စာဝူးတို့လူကစားမမျိုးတွေပါမယ်တခြားအပြောင်းလဲတွေတော်တော်များများတွေ့ရနိုင်တယ် Brentford တို့မှာအခွင့်အရေးပဲ Chelsea ရဲ့ injury crisis နဲ့ COVID case ကြောင့်ပဲဒီနေ့ပွဲကသူတို့အတွက်အခွင့်အရေးဖြစ်ပေမဲ့ 2K ဘယ်လိုဆုံးဖြတ်မလဲကြည့်ရမယ်တစ်ချိန်တည်းမှာနောက်ထပ်တစ်ပွဲက Liverpool နဲ့ Leicester City Liverpool အနေနဲ့မထင်မပဲနဲ့ Tottenham ကိုတေချသွားတဲ့အတွက်ဒီပွဲကိုသူတို့အဲ့လောက်ကြီးအာရုံစိုက်မှာမဟုတ်ဒါပေမဲ့ဒီရာသီမှာ Klopp ပြောထားတာကအဓိကဖလားတွေအားလုံးကိုသူတို့ target ထားရတယ်ဆိုတဲ့အတွက်ကြောင့် Leicester နဲ့ပွဲမှာ Klopp အနေနဲ့လူစုံ3မှာကန်ရမှာကတော့ Anfield လည်းဖြစ်တယ် Guardiola နဲ့ 2K တက်ဆိုင်ရင် Klopp ကလူငယ်တွေကိုပိုယုံကြည်တယ်ခါလေကြာရင်သူကတသိန်းလုံးလေးပြတာကျွန်တော်မမရပြီးခဲ့တဲ့တစ်နှစ်ကျော်တစ်နှစ်ဒီမှာလဲ Arsenal နဲ့ကန်တဲ့ EFL Cup တို့ Aston Villa နဲ့ကန်တဲ့ပွဲတွေမှာတာတကတွေ့ခဲ့ဘူးတော့ဒီနေ့ပွဲက Liverpool ရဲ့လူငယ်အများကြီးနဲ့ရင်ဆိုင်မဲ့ပွဲပဲဆိုတော့ဂိုးသမား Alisson နေရာမှာအရန်ဖြစ်မယ်ခန်းစစ်မှာတော့ကစားခွင့်မရတဲ့ Nathaniel Phillips တို့ Joe Gomez တို့ပါလာနိုင်လို့ right back မှာ Nico Williams တို့ Bebe Chan က Simikas တို့ကစားသမားတွေကွင်းလယ်မှာလဲဒါ Tyler Moran အပါဝင်တခြားတော့ Chamberlain တို့ Minamino တို့ Divo Origi တို့ဒီကစားသမားတွေတော်တော်များများပါလာနိုင်တယ် maybe အခုပွဲလိုအပ်နေတဲ့ Roberto Firmino ကိုသုံးနိုင်တယ်ဆိုတော့တေချာတာတော့ Liverpool ကလူတွေအများကြီးပြောင်းမယ်ဘာကြောင့်လဲ Liverpool Club ကအရင်တုန်းကလုပ်ခဲ့တဲ့အဆင့်လာတွေကိုကြည့်ပြီးတော့ဒီနေ့ပွဲမှာ Liverpool လူစုံပြောင်းနိုင်တယ် maybe ထိန်းဖို့အတွက်တယောက်နှစ်ယောက်လောက်ပဲသူတို့ထည့်မယ် Leicester City ကိုကြည့်တော့ Brendan Rodgers ကလည်းနှစ်ပွဲရှိပြီးမကန်ရဘူးသူတို့ဘက်ကပြီးရဲ့နေ့က FA Cup ယူထားတယ်ဒီနေ့ရာသီမှာလည်းဒီနေ့ပွဲမှာသာသူတို့
အနိုင်ရခဲ့မယ်ဆိုရင် semi final ရောက်သွားလို့ရှိရင်မှတ်လက်မှတ်ကအနေထားအရ Europa League ကိုအနည်းဆုံးတော့မျှော်လင့်နိုင်တယ်။တော့ Leicester ကတော့ different human jet ပေါ့ဗျာ Liverpool တက်ဆိုင်ရင်ဖလားရနိုင်ကြီးကလည်းဒီလိုဖလားတွေကိုပဲဥတည်တော့ Leicester ကတော့လူဆုံးပါကောင်းပိုင်တယ်ကျွန်တော်ထင်တာတော့ဒါကာတို့လူကစားမတွေပါပြီးတော့ဂျီမီဗာဒီတော့မသေးကြဘူးဒါပေမဲ့ပွဲကတော့သေးကြတာတော့လီဗာပူးကအပြောင်းလဲအများကြီးလုပ်နိုင်တဲ့အချိန်လက်စတာစီးတီးကတော့ဒါအဝေးကွင်းအန်ဖီမှာကန်တဲ့အခါဒါသူတို့ရဲ့အတောင်တင်းဆုံးလူစင်းနဲ့ပွဲထွက်လာနိုင်တယ်ပွဲကတော့ကြည့်ကောင်းမဲ့ပွဲပဲဆိုတော့ကလော့ဘလူးစဉ်းစားမလဲတေချာတော့ကလော့ကအရင်တုန်းကလည်းလုတ်ခဲ့မှုတဲ့မှတ်တမ်းကြောင့်ဒီပွဲကအရန်တွေကိုဥတည်သွားမယ်ပွဲကတော့ UK စံတော်ချိန်ည9:45မြန်မာစံတော်ချိန်နနက်2:15မှာကန်မယ်နောက်ဆုံးပွဲကတော့ထော်တန်နဲ့ဝက်ဆန်ရဲ့ပွဲပဲဝက်ဆန်ကဒီပြိုင်ပွဲမှာထူးထူးခြားခြား Manchester City ကိုရော United ကိုရောကြိုလာတယ် City ကိုအင်ကွင်း United ကို Old Trafford ဒါဝက်ဆန်ဘက်ကကြည့်တဲ့အခါဒီလိုကြိုဖြစ်လာပြီမဲ့ Spurs ကလည်းဒါပူပူနွေးနွေးလီဗာပူးကိုတေးချထားတယ်အန်တိုနီယိုကွန်တေအနေနဲ့ Europa Conference League ပွဲမှာသူတို့ထောက်ခံရတဲ့ပေါ်သူတို့က ယူကန်မဝင်ဘူးလို့ဆုံးဖြတ်တဲ့အတွက်ကြောင့်ဒီ League ဖလားဟာ Spurs တို့အဓိကတက်ကဖြစ်လာနိုင်တယ်ပြီးခဲ့တဲ့နှစ်က Jose Mourinho နဲ့သူတို့ final တက်ခဲ့ပြီးမှ Mourinho ကို final မတိုင်ခင်ထုတ်လိုက်တဲ့အချိန် Spurs တို့ဖလားမျှော်လင့်ချက်ဖြစ်တဲ့ဒီဖလားကို Conte တက်ကထားနိုင်တယ်ဆိုတော့ Antonio Conte လက်ထက်မှာ Spurs တိုးတက်တာတော့မှန်တယ်ဝက်ဆန်က Spurs ကိုတိတ်ဒုက္ခပေးတာဒီနေ့ရာသီကန်တဲ့ဝက်ဆန်ကွင်းရပွဲအပါဝင်ပြီးခဲ့တဲ့နှစ်ကဆိုရင်ဝက်ဆန်က3-3ထော်တနန်ကွင်းမှာတည်ရသူတို့ကွင်းမှာ2-1နဲ့နိုင်တယ်အမြဲတမ်းဝက်ဆန်ဟာ Spurs ကိုဒုက္ခပေးတဲ့အဆင့်လားဒါပေမဲ့ Antonio Conte ဘက်ကဒီပလားဟာသူတို့အတွက်ပို့ပြီးတော့ reality မှာပို့ပြီး chance ပိုများတယ်အဓိက Man City လည်းမရှိတော့ဘူးဗျာ Manchester United လည်းမရှိတော့တဲ့အချိန်သူ့ရဲ့ level နဲ့ပြိုင်ပဲဖြစ်တဲ့ Arsenal ရှိမယ်လူငယ်တွေကိုအားပြုသုံးမဲ့ Liverpool တို့ Chelsea တို့ကြောင့်သူ့အနေနဲ့ဒါကအကောင်းဆုံးခွင့်ရဖြစ်တယ်ဆိုတော့ West Ham ဒီပြ David Moyes ကလည်းဒါဒီနေ့ပွဲမှာသူလည်းတော်တော်လေးတော့လူလဲမှာပဲဒါပေမဲ့ West Ham ကိုယ်တိုင်ကလည်းဒါဥရောပမှာလည်းပွဲရှိနေတော့အပြန်လဲကြည့်ကောင်းနိုင်တယ်ဒါ Manchester United ကို Old Trafford မှာနိုင်တာအင်ကွင်းမှာ Man City ကိုနိုင်ပြီးဒီစင်ကိုကြော်လာတဲ့အတွက် Spurs အတွက်အဲ့လောက်မလွယ်ဘူးဆိုတော့ပွဲကတော့တကယ်ပွဲကောင်းပဲဒါပေမဲ့ခတ်တာက West Ham နဲ့ Spurs မှာဘယ်သူပိုလူစုံမလဲပုံမူတည်တယ်ဆိုတော့ Tottenham ကိုကျွန်တော်ပြန်ကြည့်တဲ့အခါအခုဒီနေ့ပွဲမျိုးမှာဆိုရင်ထန်ကကလူကစားမမျိုးတွေတခြားအပြောင်းလဲကွင်းလယ်မှာလဲဒါ Oliver Skip တို့ပါတော့ဟိုတနေ့ကမကစားရတော့ဒီနေ့ပွဲမှာပါလာနိုင်လို့ Steven Bergwijn တို့ Lucas Moura တို့အပြင်ဒါတခြားသောအပြောင်းလဲတွေတွေ့ရနိုင်တယ်ဒါပေမဲ့လက်ရှိနေထားရကစားမတောက်တိုင်အချို့ကိုထက်ကံမယ်ဆိုရင် Spurs ပိုကောင်းတယ်။ဒီနှစ်သင်းကအမြဲတမ်းပြိုင်ဆိုင်မှုပြင်းထန်တယ်။ West Ham နဲ့ Spurs ကလည်းတယောက်နဲ့တယောက်အမုန်းနေကြတဲ့အသင်းတွေဖြစ်တဲ့အတွက်ပွဲကတော့ London Derby ပွဲအဖြစ်ပိုကြည့်ကောင်းနိုင်တယ်။ဆိုတော့ဒါကျွန်တော်တို့ EFL ကရဲ့ quarter final ပွဲစဉ်တွေမှာစုစုပေါင်း၄ပွဲမှာ Arsenal ကတော့ Sunderland နဲ့အစောကြီးအင်္ဂါနေ့မှာကန်မှာဖြစ်ပြီးတော့ဘုရားမှာတော့ Brentford နဲ့ Chelsea တင်းရဲ့ပွဲ Brentford Community ကွင်းမှာကန်မယ်ပြီးတော့မှ Liverpool က Leicester City နဲ့ဒီပွဲကလည်းဒါ Liverpool ရဲ့ Anfield ကွင်းမှာကန်ပြီးတော့ Tottenham ကတော့ West Ham နဲ့သူတို့ရဲ့ Tottenham ကွင်းမှာကန်မယ်ထူးထူးခြားခြားဒီပွဲတွေအားလုံးကို UK စံတော်ချိန်9:45မှာကန်မယ်မြန်မာစံတော်ချိန်နနက်2:15ပါဆိုတော့ League ပြိုင်ပွဲမှာအောင်မြင်ဆုံးအသင်းက Liverpool နဲ့ Man City ဖြစ်ပြီးတော့ Manchester City ကတော့ဒီပြိုင်ပွဲကထွက်သွားပြီး4နှစ်ဆက်ချန်ပီယံဖြစ်ပြီးမှသူတို့အနေနဲ့ထွက်သွားတဲ့အချိန်မှာ Man City ရဲ့ချန်ပီယံဆုကိုဘယ်သူရယူမလဲမနေ့က final ထိတက်ခဲ့ပြီးတော့မှ2008ခုနှစ်မှာသူတို့နောက်ဆုံးပိုဆွဲခဲ့တဲ့ Tottenham နဲ့ Antonio Conte ကပဲဒီဖလားကိုမျှော်လင့်မလားယာဂန်ကလော့ကလည်းသူ့လက်ထက်ရောက်လာပြီးကလီဖလားမရဘူးသလို 2K အတွက်လည်းမျှော်လင့်နိုင်တဲ့အတွက်ကြောင့်လီဖလားပြိုင်ပွဲရဲ့လက်ကျန် quarter final ပွဲစဉ်တွေကတော့ကြည့်ကောင်းမှာဖြစ်ပါတယ်ဒါ UK မှာစိတ်ဝင်စားစရာအခြေမြန်မာနိုင်ငံအတွက်နောက်ကျပေမဲ့လေကာရာဘောင်းကတ်လို့ပြောတဲ့ဒီ EFL ကတ်ကတော့အဆုံးဖြတ်တွေကိုဆက်ပြီးစောင့်ကြည့်မှာပါကျွန်တော်သိရမှာကတကြောတဲ့ကံမဲ့အချိန်ပိုမရှိဘူးပနတီတခါတည်းကံမှာဖြစ်တဲ့ကြောင့်ဘာမဆိုဖြစ်သွားနိုင်ပါတယ်ဒါပြည်သက်တွေကိုယ့်ရဲ့မြင်လေးတွေကိုကွန်မမှာဝင်ရောက်မှတ်ချက်ပေးကြပါလို့ကျေးဇူးတင်ပါတယ်အရှိတော်ဘုံအောင်ရမည်